မင်္ဂလာပါခင်ဗျာမင်္ဂလာပါသတင်းစာချန်နယ်ရီဘောကနေထုတ်လို့ဖတ်ကြားပေးတဲ့အစီအစဉ်ပထမပိုင်းဖြစ်ပါတယ်ဒီကနေ့မှာတော့ကျွန်တော်နေစုံနေတဲ့အတူကိုရွှေအောင်ကလည်းကျွန်တော်သတင်းစာချန်နယ်ရီဘောကဖတ်စရာလေးတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးကတော့ကျွန်တော်တို့သတင်းစာချန်နယ်မျက်နှာဖုံးပေါ်ကသတင်းကောင်းစီးတွေကိုဖတ်ကြားဖို့ပေါ့နော်ဟုတ်ကဲ့ဗျဒီနေ့ထွက်လာတဲ့နေ့စဉ်ထုတ်သတင်းစာတွေတော်တော်များများကတော့ကျွန်တော်တို့မနေ့ကဘိုးကုန်းပါဟုတ်ကဲ့ရွှေဆိုင်နှစ်ဆိုင်ကိုတများတိုက်ခံရတဲ့သတင်းပေါ့ဗျာဟုတ်ကဲ့ဓာရီပဲသူတို့မျက်နှာဖုံးတင်ပြီးတော့ထွက်လာတာတွေ့ရပါတယ်ဗျအများသူပေါ့နော်ဟုတ်ကဲ့အများသူကအဲ့ပါပါတယ်နောက်တစ်ခါကျွန်တော်မနေ့ကဒီမင်္ဂလာတုံမှာဓာတ်စီတို့ဒေါ်လာယုံမီးလောင်တဲ့တင်ပေါ့နောက်တစ်ခါ voice မှာကြာတော့ဒီမလေးရှားမှာတရားမဝင်နိုင်ငံသားတွေစဖမ်းပြီပေါ့ဗျာအဲ့မှာမြန်မာတရားကြုံလည်းဖမ်းခံထားပြီပေါ့ဟုတ်ကဲ့ဟုတ်ကဲ့များလာတော့ကျွန်တော်ကပြောသူပါပဲမိုးကုတ်ရွှေဆိုင်တများတိုက်ခံတဲ့တင်ဆိုတော့အဲ့ဒီမိုးကုတ်ရွှေဆိုင်တများတိုက်တဲ့အကျယ်လေးပေါ့ကျွန်တော်ဒီကနေဖတ်ကြားပြအောင်ဟုတ်ကဲ့ပါဗျာမုံကုံမြို့အောင်ချမ်းသာရပ်ကွက်ဗရမျာစီအတွင်းမြေနေချင်းဆိုင်တည်ရှိသောမီလီယံရွှေဆိုင်နှင့်ငကားရွှေဆိုင်တို့ကိုဇန်နဝါရီ27ရက်မွန်းလွဲတနားရီ45မိနစ်ခန့်တွင်လူ9ဦးခန့်ကတနက်နှစ်လက်ဖြင့်တပြိုင်နက်ဝင်ရောက်တမျှတိုက်မှုတစ်ခုဖြစ်ပွားခဲ့ရာရွှေဆိုင်နှစ်ဆိုင်ပေါင်းရွှေ6ပိတ်သာခန့်လူရဲခံရပြီးတဦးသေဆုံးတဦးဒဏ်ရာရရှိတရခန့်တွင်မတော့လွတ်မြောက်နေဆဲဖြစ်ကြောင်းမိုးကုံမြို့မှရဲစခန်းမှစံတော်ချိန်မင်းမြတ်မှုအပြန်လည်ဖြေကြတယ်ဒါကျွန်တော်ဖတ်တာတော့စံတော်ချိန်ရပါတော့ဟုတ်ကဲ့ဗျဆိုတော့နဂါရွှေဆိုင်ကရွှေပိတာချိန်၄ပိတာအပေါင်ကံပစ္စည်းက3,500ငွေသား3,500လူရခံလိုက်ရတယ်တစ်ဆိုင်လုံးနည်းနည်းပါသွားပါတယ်မီလီယံရွှေဆိုင်ကတော့ရွှေ၄ပိတာလောက်ပါသွားတယ်တရားခဏတွေဖမ်းမှုအပူတပြင်းဆောင်ရွက်နေပါတယ်လို့တာဝန်ကြရဲအရာရှိတူကပြောပါတယ်တနက်ကဗျာကျွန်တော်တို့ပြန်ပြီးတော့ဆိုင်ရနေပြီးတော့အထွက်ကျတော့မှသူက6လက်ပြီးတော့ပြစ်လိုက်တဲ့အခါကျတော့နော်ဒီရွှေဆိုင်ထဲမှာမဟုတ်ဘဲနဲ့ကျွန်တော်တို့အခြားတစ်ဖက်မှာရှိတဲ့လူ2ဦးပေါ့ဗျာအဲဒီလူ2ဦးဆိုတော့ကျွန်တော်တို့ဒီဦးဒန်ဘာဒူ53နှစ်ဆိုတာသူကဒန်ရပြီးတော့ဆေးရုံရောက်တဲ့အခါကျတော့ကွယ်လွန်သွားဆုံးသွားတယ်ပေါ့ဗျာနောက်တစ်ယောက်ကတော့ကိုပြည့်ကျော်26နှစ်ဆိုတော့သူကတော့အသက်အန္တရာယ်မဆိုးရင်ရဘူးသူပဲသူလည်းဒန်ရရနော်ဟုတ်ကဲ့ဆိုတော့ဒီလိုမျိုးကုတို့ကျွန်တော်တို့2023ခုနှစ်မှာဆိုလို့ရှိရင်ရွှေဆိုင်တမျှတိုက်တာတို့ဘန်ကိစ္စတွေကအများကြီးဖြစ်ပါတယ်ကျွန်တော်2023ဒီဇင်ဘာ24မန္တလေးမောင်ကိန်းရွှေဆိုင်အဲဒီမှာလည်းတနက်ပြစ်ဖောက်လူရတဲ့တရားခံကတော့ချက်ချင်းဖမ်းမိတယ်နော်နောက်အဲ့ကျွန်တော်ဒီဇင်ဘာ18မှာကြာတော့ကျွန်တော်မေဒလာအင်းဝဘမှာတက်မတော်သားတို့ကဓာကြီးအသုံးဓာအသုံးပြုတ်ပြီးတော့เนาะကျွန်တော်တို့အဝေးရောက်အနေချမ်းစီရပါကျွန်တော်ဆိုတော့ကျွန်တော်တို့ဒီ voice မှာပေါ့ဗျာဟုတ်ကဲ့ဒီမလေးရှားမှာတရားမဝင်နိုင်ငံသားတွေစဖမ်းပြီးမြန်မာတရားကြောဖမ်းခံရဆိုတဲ့တဲ့လေးဟုတ်ကဲ့ဖတ်ပြကြည့်ပါလေဗျဒီမလေးရှားနိုင်ငံကိုတရားမဝင်ရောက်ရှိနေတဲ့နိုင်ငံသားတွေကိုဇန်နဝါရီလ20နေ့ညတကောင်ရံမှာစတင်ဖမ်းဆီးလျက်ရှိရာနိုင်ငံသား1000ကျော်ဖမ်းဆီးခံရတဲ့အနေနဲ့မြန်မာနိုင်ငံသား100ကျော်ပါဝင်ကြောင်းမလေးရှားနိုင်ငံပိုင်းသတင်းဌာနဖြစ်တဲ့ဗနာမာသတင်းမှာဖော်ပြထားပါတယ်။ဆိုပြီးတော့သူကဒီသူတို့တက်တန်းတိုးပေးတာပေါ့ဗျာတရားမဝင်နိုင်ငံသားအလို့သမားတွေတက်တန်းတိုးပေးတဲ့အစီအစဉ်ပြီးတာနဲ့သူတို့ဖမ်းတာပေါ့ဗျာ။အဲဒီမှာမြန်မာတွေ100ကျော်ပါသွားတာပေါ့နော်။အဲဒါဒီဟာနဲ့ပတ်သက်ပြီးတော့မလေးရှားကရှိတဲ့ဒီကပုံးနိုင်ကူညီမှုတင်ဥက္ကဋ္ဌဦးဆန်းဝင်းကဘာပြောလဲဆိုတော့ရက်ဝတ်တွေနဲ့ဝင်ဖမ်းတယ်တဲ့မြန်မာအေးအိမ်တွေစိတ်ဝင်နေမှာပုံနေကြတယ်တချို့ဆိုလုံးတောင်မစင်းရကြတော့ဘူးတဲ့ဆိုပြီးသူကပြောတယ်သူဒီတဲ့ထဲမှာဗနာမာတဲ့မှာပါတာတော့မြန်မာနိုင်ငံသား158ဦးပေါ့ဗျအဖမ်းခံရတယ်အဲ့တော့ဒီဖမ်းထားတဲ့နိုင်ငံသားတွေကိုသူက9ရက်အတွင်းတက်ဆိုင်နိုင်ငံကိုပြန်ပို့မယ်တဲ့ဆိုပြီးမလေးရှားဆိုရကြေညာထားတယ်ပေါ့ဗျာဟုတ်ကဲ့ကျွန်တော်စီမှာတော့ကျွန်တော်တို့ဒါသကောင်စင်းကောက်ယူတာပေါ့နော်သကောင်စင်းကောက်ယူတဲ့ကိစ္စကလည်းကျွန်တော်တို့နီးလာပြီဆိုတော့နီးလာတော့ဒါမှကျွန်တော်တို့ဘာတွေလာပြီးတော့အခက်အခဲတွေဖြစ်ကြလဲဆိုတော့တိုင်းဟန်းသား135မျိုးအမည်နဲ့သကောင်စင်းကောက်ယူမယ်ဒီကောက်ယူတယ်နော်ဟောနဲ့အစိုးရဘက်ကလည်းနော်ဒါပေမဲ့အဲ့ဒီမှာတခြားအခက်အခဲတွေရှိလာပါတယ်မလပြည်တုံးကျွတ်သကောင်စင်းကောက်ယူရတယ်တိုင်းဟန်းသားမျိုးနယ်စုအချို့ကမိမိတို့အမည်များဖြင့်ကောက်ခံရန်တောင်းဆိုမှုများရှိတော်လဲသတ်မှတ်ထားသည့်တိုင်းဟန်းသား135မျိုးဖြင့်သာကောက်ယူသွားမည်ဖြစ်သည်ဟုလွင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝင်ကြီးဌာနရန်ကုန်တိုင်းဦးစီးမှုဦးကြည်လင်းကမစ္စိမာကိုပြောပြတယ်။မစ္စိလေးမှာပါတဲ့တဲ့မို့နော်။ကျွန်တော်တို့ဒီတိုင်းရင်းသားမျိုးနွယ်စုတွေအမည်ကိုပြောင်းလဲသတ်မှတ်ပေးတာလည်းပြည်ထောင်စုလွှတ်တော်ကပဲသူကဆုံးဖြတ်နိုင်တာ ው ။ဆိုတော့အရင်တော့မှတ်တမ်းတင်တော့အသေဆန်းလို့ဖြစ်နေတာပေါ့ဗျာ။အသေဆန်းဖြစ်နေတာဆိုတာအသေဆန်းဖြစ်ပြီးတော့ကွဲတဲ့လူတွေကကွဲနေအခုမှပေါင်းလာတဲ့မျိုးနွယ်တွေရှိတယ်ဗျာ။ဆိုတော့ဒီချိန်ကျတော့ပါတော့ပြည်သူကနေပြီးတော့ဆုံးဖြတ်မယ်အဆင့်ရောက်သွားတယ်။ဒီလိုဆုံးဖြတ်ဖို့ကလည်းလွတ်တော်လည်းရှိနေပြီအခုကြတော့ဆိုတော့ကျွန်တော်လွတ်တော်ကိုတင်ပြပါပေါ့ကျွန်တော်တို့ကူကီအမျိုးသမီးများဆိုင်ရာလူခွင့်ရေးအစည်းအရုံးအခွင့်အရေးဒေါ်ငိုင်ငိုင်ကစေဆိုရသတ်မှတ်ထားတယ်တဲ့တိုင်းဟန်းသား135မျိုးအတိုင်းကောက်မယ်ဆိုရင်တော့လက်မခံဘူးအော်ဒီတိုင်းကောက်မယ်ဆိုရင်တော့သဘောမတူတဲ့တိုင်းဟန်းသားတွေနဲ့အရှုပ်ထွေးဖြစ်လာနိုင်တာပေါ့အဲ့တော့တကောင်စည်ရင်မကောက်ခင်မှာနည်းနည်းတွေ့ဆုံဆွေးနွေးခြင်းသေးတယ်ပေါ့ဆိုတော့
တော့ဒီလိုပြည်လုံးကျွတ်ပေါ့နော်ကျွန်တော်သကောင်စင်းကောက်ယူမှာကတော့ကျွန်တော်2014ခုမတ်လမှာစတင်မှာဟိုအရင်တုန်းကတော့1983ခုနှစ်မှာတကြိမ်1983ခုနှစ်မှာတကြိမ်ကောက်ယူခဲ့ဘူးပါဒါကတော့ကျွန်တော်တို့မြစည်းမှာပါတယ်တရင်ဒီအလေးကတော့ကျွန်တော်တို့ဒီငင်းချိုင်းဆွေးနွေးပွဲနဲ့ပတ်သက်ပါတယ်ဗျာတဘွိုက်စ်မှာပါပဲဗျာဟုတ်ကဲ့အဲ့ဒါတော့ဗာလဲဆိုကျွန်တော်ဖတ်အန်ငင်းချိုင်းဆွေးနွေးပွဲကိုဒေါက်ဆန်းစုကြည်ကိုဖိတ်ကြားမယ်ဆိုတဲ့တရင်မှာဟုတ်ကဲ့အဲ့ဒါဘာလို့လိုက်တယ်လဲဆိုကျွန်တော်အခုလုပ်နေတဲ့ကရင်ပြည်နယ်ဖန်မြို့မှာကျင်းပမယ်ဒီပြည်တော်စုငင်းချိုင်းဖို့ဆောင်ရွက်လုပ်ငန်းကော်မတီနဲ့တိုင်းနာလဲနဲ့ကန်ဖွဲ့အလုံးဒုတိယဂျေးနိုင်ငံလုံးဆိုင်ရာပြစ်ခတ်ရဆိုင်ငင်းချိုင်းဆွေးနွေးပွဲကိုမြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီဥက္ကဋ္ဌဒေါက်ဆန်းစုကြည်ကိုလေ့လာသူဖြစ်ဖိတ်ကြားမယ်ဆိုပြီးတော့ဒါတို့ကဒီ KNU ထိန်းချုပ်နယ်မြေဒေဝစကတ်မှာလုပ်နေတဲ့ဒီစီဝေးရနေပြီးတော့လက်နက်ကင်တပ်ဖွဲ့တိုင်းနာလက်နက်ကင်တပ်ဖွဲ့18ဖွဲ့ရနေပြီးတော့ဆုံးဖြတ်လိုက်တာပါအဲ့တော့ဒီမှာဘာပြောလဲဆိုတော့ဒီဒုတိယဥထနိုင်ဟန်တာပေါ့နော်ပုံပြတဲ့ပါတီကဤလာကန်ကိုတက်လာတယ်တိုင်းသားဖွဲ့အားလုံးရဲ့သဘောတူညီချက်နဲ့ဖိတ်မှာပါပြောတယ်ဟုတ်ကဲ့အဲတတော်ဆန်းစုကြည်ကလည်းဘာပြောတာဘူးလဲဆိုပြည်တွင်းစစ်ရေးဆိုင်ပြီးတော့ပါဝင်ကူညီလိုတယ်ငင်းချိုင်းဆွေးနွေးပွဲတွေအစိုးရကတရားဝင်ဖိတ်ကြားတက်ရောက်မယ်လို့တတော်ဆန်းစုကြည်ကတရင်းနာရှင်းလင်းပွဲမှာထုတ်ဖော်ပြောမှုပါတယ်ဒါအခုဖိတ်ပြီပေါ့ဗျာဖိတ်ပြီပေါ့ဗျာဟုတ်ကဲ့ဆိုတော့အဲ့လိုတင်းဆိုတော့ကျွန်တော်တို့ဒီမနက်ကမှာကျွန်တော်တို့ပြုတ်လုံနေတဲ့တချို့စီမံကိန်းတွေဘာတွေညာတွေရလဲဟိုတုန်းကဆိုအခုကျွန်တော်မြစ်ဆုံကိစ္စလေဘရောင်းတောင်းစသဖြင့်ဒါတွေကခုနပြောတဲ့ပွင့်လင်းမြင်သာမှုတွေကမရှိတဲ့အခါကျတော့နော်နောက်ပိုင်းကျတော့ပြဿနာတွေကဖြစ်လာတော့ဗျာနော် OA ဖဲခံတဲ့ပြည်သူလူထုကလည်းဟိုအခုကျတော့ဆုံးရှုံးမှုတွေများလာတဲ့အခါကျတော့မခံမနိုင်ဖြစ်ဟိုဘက်ကစီမံကိန်းကြီးကလည်းပြန်ဆုပ်လို့မရဆိုတာမျိုးတွေပြဿနာရှိရောကျွန်တော်တို့ဒီခုနဒီမှာဆိုလို့ရှိရင်ကျွန်တော်တို့ Asia War နောက်က IGE နဲ့ကျွန်တော်တို့ရွှေတောင်တို့ကတန်လွင်မြစ်ပေါ်မှာတည်ဆောက်ရတဲ့စီစဉ်နေတဲ့ရေကာတာစီမံကိန်းများရဲ့ဆိုးကျွမ်းများနဲ့ပတ်သက်၍ပွင့်လင်းမြင်သာမှုမရှိဟိုဘက်ကကိစ္စတွေပါတကယ့်ကိုအကြီးအကျယ်နဲ့ကျွန်တော်တို့တနိုင်ငံလုံးအသိပညာရှင်အတတ်ပညာရှင်ဒေသခံတွေအကုန်ပါပြီးလုပ်နေတာဒီဘက်မှာတစ်ခါထပ်ပြီးတော့ဒီလိုကိစ္စမျိုးတွေပေါ်လာသေးတယ်ပေါ့နော်ကဲဆိုတော့ကျွန်တော်ပထမပိုင်းရဲ့ကျွန်တော်တို့ကာတွန်းကဏ္ဍတော့ရောက်ရှိလာပြီဆိုတော့ဒီကာတွန်းကကျွန်တော်တို့7 day နော်7 day မှာပါတဲ့ကတ်တွန်းညီထွေးเนาะဒီမှာကျွန်တော်တို့ခုဖြစ်နေတယ်မလေးရှားမှာเนาะတခါကျွန်တော်တို့ဒီတရားမွန်နိုင်ငံရသားတွေဖမ်းနေပြီဆိုတော့ဒီမှာလည်းကတ်တွန်းကဒါအိုပဲနည်းနည်းကျွန်တော်တို့ထင်ဟပ်ပြီးတော့ပေါ်ပြထားတာပေါ့ဒီဘက်ကလူတယောက်ကမေးတာပေါ့ဗျာမလေးရှားကမြန်မာလုပ်သားတွေအဖမ်းမခံရအောင်တန်မှုအနေနဲ့ဘယ်လိုများစီစဉ်ပေးထားပါသလဲတမင်မာဘက်ကမေးတာဟိုမြန်မာတန်ဟိုကကိုကပြန်ပြောတယ်တန်တန်ရှင်းရှင်းတတ်တတ်ရရဝစ်စားစင်ရင်သွာလာကြဖို့အကြံပြုထားပါတယ်ခညာဆိုတရားဟဲတဲ့အံ့ရောအံ့ရောsorry เนาะအဲ့တော့ကျွန်တော်တို့အလိုလိုလေးကျွန်တော်တို့ဖြစ်တဲ့အခါကျတော့ကာတွန်းဆရာတွေနဲ့တွေ့တဲ့အခါကျတော့ကာတွန်းဆရာတွေကလည်းရဲ့ရေးချက်เนาะရေးလက်တွေကလည်းမြန်မြန်ဆန်တွက်လာတာပါဗျာဆိုတော့ဒီကနေ့လို့ပဲကျွန်တော်တို့เนาะဖတ်ပြရင်းနဲ့သတင်းစာ channel ပေါ်ကဖတ်ဆရာများအစီအစဉ်ပထမပိုင်းဒီမှာရန်နာလိုက်ရပါတယ်ခင်ဗျ